Hello ဝင်းမင်္ဂလာပါဒီနေ့မှာတော့ကကကဟာ BTS ရဲ့ညနေချင်းဆိုင်မှာဒီရှိတဲ့ Attitude Development ကဆောက်လုပ်ပြီးသားတဲ့ Attitude Community ကိုစက်တူတာဖာဆိုတဲ့ကိုလိုအမိုက်ရှာကြီးနဲ့မိတ်ဆက်ပြီးတော့မှာဖြစ်ပါတယ်ဒီကွန်ဒိုလေးက Teleblue BTS အရှိပြီးတော့သူက BTS ကိုအလွယ်တကူနှိုင်းလျှောက်သွားလို့ရအောင်အခုချိန်မှာ Skywalk ကိုဆောက်လုပ်နေရဖြစ်ပါတယ်ပြီးတော့သူကဒီကွန်ဒိုက2020ဇူလိုင်လမှာဆောက်လုပ်ပြီးရတဲ့ကွန်ဒိုအစ်စ်ချက်ချက်လေးတစ်ခုပေါ့ကွန်ဒိုလေးမှာဆိုရင်အထက်ပေါင်း34ထက်ရှိပြီးတော့ခန်းပေါင်း958ခန်းအရှိမှဖြစ်ပါတယ်သူကအောက်ဆုံးထက်ကနေပြီးတော့ခုနှစ်ထက်ကြီးကို facility ရဲ့ car parking area ရဲ့တိုက်ရှိပေးမှာဖြစ်ပြီးတော့ခုနှစ်ထက်မြောက်ကနေ33ထက်ကြီးကိုလူနေလို့ရမယ်အခန်းတွေတိုက်ရှိပေးမှာဖြစ်ပါတယ်သူကဒီမှာဆိုရင် facility တွေကို6ထက်ကြီးကြီးထရှိထားတာဖြစ်ပါတယ်ကဲကတော့ facility တွေကိုအောက်ဆုံးတက်ကစပြီးတော့တက်ကြည့်ကြစို့ဒီမှာဆိုရင်ဒီလိုမျိုး coffee bar လေးလေးရှိတယ်ပေါ့နော်။အာမနက်9နာရီရတယ်သူက9:00နာရီဆက်တယ်။ coffee AA စိုက်တာမှတောက်လို့ရ။ဒါကအ3လမှာရှိရယ် co-working space ကိုရောက်နေတာပါ။ဒီ co-working space က3လမှာတခုလည်းရှိရအောင်ပေါ့။3လအနေ9လအထိတုံးထက်ရှိလိုက်။အာဒီ co-working space ကြီးကမိုက်လိုက်တာ။ဟုတ်ဒီမှာဆိုရင်co-working space ဆိုတဲ့အချိန်နဲ့ဒီနေ့လေးမှာလွတ်လွတ်လပ်လပ်လုပ်လို့ရတယ်။ဒီရလေ co-working space ပါ။ဒါငါလောက်ခံရ။မိုက်လိုက်တယ်။ဘယ်လိုလဲကြည့်လို့ရ။အလုံးလုံးဝင်နေဒီမှာလာအိတ်လို့ပါရတယ်။ဒီခုံနဲ့ဆိုရင်ကအခုရောက်နေတဲ့နေရာလေးကတော့ခုနလာမှာရှိတဲ့ရေကူးကန်လေးဖြစ်ပါတယ်။ဒီခုနလာမှာဆိုရင်ရေကူးကန်ရှိမယ်။ Cook Kitchen Space ရှိမယ်။ကဲ Cook Kitchen Space လေးကိုတက်ကြည့်ကြအောင်နော်။ဒီမှာဆိုရင်မိသားစုတွေစုပြီးတော့ဟင်းချက်စားတော့လို့ရတယ်။ဟုတ်ပါချမ်းမဆိုရင်ကကတို့ဓမောတာဖာဘာလှမ်းနေရမှာဖြစ်ပါတယ်။ဘာချမ်းမဆိုရင် Fitness ရှိတယ်ဒီခုနှစ်ထပ်မှာဆိုရင်ဒီအောက်မှာအောက်ဆင်ထိုးတဲ့ area ပါမယ်။ဒါကတော့ gym area ပေါ့နော်။အိုးမိုက်တယ်။အာဒီမှာအောင်နေချင်းလားအပြီးဒီမှာဆိုတောက်တက်တဲ့နေရာလည်းရှိရဲ။တောက်တက်ချင်နေရာဒီတိုင်းဆိုရင်လေတောက်တက်ဖို့သွားရင်ပတ်သက်တက်ပေးရအဲ့လေဒီမှာတစ်ခါရဲတက်လို့ရနေနဲ့။ကဲကကတော့အပေါ်ထက်မှာဟာဆက်ရှိသေးတယ်ဒီတက်ကြည့်ကြ။哇คลายโยกาบาลงลุยาเดอะโซยตรุโกกาเนวเฉยมาฉิลุยาเลโลเปียวเหญ่นเนเยโซดาเลียชิลอมาเวชิเดเกมลุนลีบากกาอพูจังเนแทบนี้ก็ต้องแทลุเดบาดีมาโซยကို living space ရှိတယ်ဒီလိုကြောင်ရှိတယ်ပြီးရင် garden လေးရှိဖြစ်ပါတယ်ဒါလေးကကို living space ကဒီခန်းလေးကတော့ theory room ပေါ့နော်ဟုတ်ဒါလေးက sky garden လေးပေါ့နော်သူ့မှာ roof တော့လေးလည်းရှိသေးတယ်လို့ပြောတယ်ဒီကနေဆိုရင် view တွေအကုန်လုံးကိုမြင်ရတယ်ဒီအချိန်ရတော့နေပူတဲ့အချိန်ဆိုတော့တိတ်မကောင်းဘူးပဲ။ညဖက်ညနေခင်းတော့ဆိုရမိုက်။ဒါကအခုပြပေးမယ်အခန်းလေးက24 square meter ကျတဲ့ one bedroom တော့မယ်အခန်းကိုစားလိုက်ပါ။ဝင်ဝင်ချင်းမှဆိုရင်အခန်းလေးရှိမှဖြစ်ပါလေ။ပြီးရင်ဒီဘက်အချမ်းမှာ kitchen လေးရှိမယ်။ဒီဘက်အချမ်းမှာဆိုရင် veranda လေးရှိမယ်။ကလေးရအိတ်ခန်းလေးပါဟုတ်ချက်ဆရာလေးအိတ်ခန်းလေးရနော်
ကားဒီလိုခန်းလေးရလေဟိုတယောက်ထဲနေရင်နှစ်ယောက်နေနေအဆင်ပြေရဲ့ခါ24စွဲမိတာဆိုပေမဲ့ရှင်တလောက်ကြီးကြီးကြီးဖြစ်မနေဘူးတမျိုးဖြစ်ဘူးဟာနေအလုံးလုံးကိုနေရလေးပါလုံးလို့ရလို့ပြီးတာပြောဒီမှာကပ်ပီယိုလေးလည်းပါရဲ့အေးမပြအောက်မှာဆိုရင်ဒီကလေးမောတဲ့ဟာလေးကအထက်လေးနဲ့ပေါ့နော်ရောက်မှပစ္စည်းပိုင်းထက်လေးရတယ်အဲဒီလေးမှာအဲ့ဒီမြင့်မြင့်လေးအိတ်ချင်တဲ့သူတွေတော့အဆင်ပြေကဲတကယ်လို့နောက်တစ်ခါတက်ကြည့်ကြမယ်အခုပြပြီနဲ့အခန်းလေးက45စကွဲမီတာကျတဲ့2ဖက်ရောနောက်မှာအခန်းမျိုးစားလေးကဦးငွေချင်းမှဆိုရင်အခန်းလေးရှိမှဖြစ်ပါတယ်ဒီဘက်အချမ်းမှာအခန်းလေးရှိရဲ့ဒါလေးအခန်းလေးရမိုက်ပြေဟိုမှာသူစင်နိုင်တဲ့ဒီဇိုင်းလေးကမိုက်တယ်ပြီးရင်ဒီမှာဒီဘက်မှာဆိုရင်ဝရဏလေးရှိမယ်အိုးအိုးဘိုးဘက်အချမ်းမှာအော်ကစ်ချင်လေးရှိတယ်အော်ကစ်ချင်ရာကျယ်ကြီးပဲဒီကကစ်ချင်နေရာတော်တော်ကျယ်ရာပဲအဲ့မှာအိမ်နိုင်အချိုးခန်းလေးချက်ရှိပြီးရဲ့ဒီကစ်ချင်ဒီဘက်အချမ်းမှာဟဲ့နောက်တစ်ခန်းတော့ကြည့်ကြအောင်နောက်တစ်ခန်းဆိုတော့နောက်8ခန်းကိုပြောတာပေါ့နော်ဟိုဒါလေးကဒုတိယမြောက်အိမ်ခန်းလေးပါဒီမှာဆိုရင်ဒီကနေဖြူကြည့်လို့ရတယ်ဆိုရင်ကပ်ပြီးလို့လေးပါတယ်အိမ်သားကကြည့်ရကစ်ချင်းမှာတစ်ခုရှိရဲ့နောက်တစ်ခုကဒီခန်းလေးမှာဟုတ်တယ်ဒီဘက်အချမ်းမှာဒီမှာအိမ်နဲ့ချိုးကနောက်တစ်ခုထပ်ပါမှာဖြစ်ပါတယ်ဒီကနော်လေးကကကခုနမန်ရှင်းလုပ်ခဲ့တဲ့အတိုင်းတလဘူ BTS နဲ့ဆိုရင်0မီတာပဲပွားဝေးတော့သွားလာတာအဆင်ပြေတဲ့ဒါအပြင်အနည်းနာမှာဆိုရင်သမောတာဖာနဲ့ night market တခုကလည်းရှိနေတော့အရန်ကိုစီကားရဲ့နေရာလေးတခုပါပြီးတော့ big book ကလည်းဒီကွန်ဒိုရဲ့ဘီနာလေးမှာပဲရှိတော့လမ်းပြီးတော့ဖျားဖူးကျင်တာပဲဖြစ်ဖြစ်လမ်းလျှောက်ပြီးသွားရမယ်ဖြစ်ဖြစ်အရန်အဆင်ပြေနောက်တစ်ခုကWBTS station က73 line နဲ့မှာရှိရဲ့အတွက် new 73 international school နဲ့လည်းနှီးပါတယ်စေယုံလေးနေနဲ့ဆိုရင်ဖယားတိုင်း hospital မှာရှိတယ် university အနေနဲ့ဆိုရင်စယံ university ရှိတယ်ဒါအပြင် icon စယံ asia တတူနဲ့လည်းသွားလာတာအရန်နေတဲ့အတွက်လည်းကူစာသွားလာလို့ရပါတယ်ဒီကွန်ဒိုလေးကိုဝယ်ခြင်းနဲ့ဆိုရင် my property house မှာကုပဲตามไปแล้วส่งแฟนมีไว้ในมาดินี่วิดีโอนี้อ่ะที่อยากเป็นหมดก็ใกล้ชับอยู่มาเป็นพี่ติดจําเลยติดตา